ဒီနေ့ကျွန်တော်တို့ရဲ့ဆက်ကွက်ကတော့2019ခုနှစ်ဆောင်းလသရုပ်သားပတ်အတွက်လွတ်လပ်တဲ့အရှာအသံ နိုင်ငံရေးအကျဉ်းသားတွေကျွမ်းမဲ့လှုပ်ပေးဖို့အစီအစဉ်ရှိမရှိလှုပ်တော့မှာမေးမြန်းတဲ့အကြောင်းစင်ရွန်ပါတဲ့မိသားစုတွေကကြောင်းသားတွေကိုအခမဲ့ပညာသင်ပေးနေတဲ့မကွေးတိုင်းတွေကဖုံးတော်ကြီးတင်ပညာရေးအကြောင်းစတဲ့စိတ်ဝင်စားစရာသတင်းပေးဖို့ချက်တွေကိုထုတ်လွှင့်တော့မှာဖြစ်ပါတယ်အခုပထမဆုံးတပတ်အတွင်းထူးခြားတဲ့သတင်းတွေကိုကိုကျော်မင်းထွန်းကတင်ပြပေးပါပါ မင်္ဂလာပါခင်ဗျာတပတ်တွင်သတင်းစီစဉ်ရချို့ဆိုပါတယ်ရခိုင်ပြည်နယ်ဆိုင်ရာအကြံပေးကော်မရှင်ဖွဲ့ဝင်ဟာလာမယ့်ဇူလိုင်လလယ်မှာကော်မရှင်ဥက္ကဋ္ဌဖြစ်တဲ့ကလုသမဂ္ဂအတွေ့အမှုချုပ်ဟောင်းကိုဖီအာနန်နဲ့တွေ့ဆုံမှုဆွေးစားလာနိုင်ငံဂျနီဗာမြို့ကိုသွားရောက်မယ်လို့သိရပါတယ်ဒီခီးစဉ်မှာကော်မရှင်ဖွဲ့ဝင်အားလုံးပါဝင်မှာဖြစ်ပြီးကော်မရှင်ရဲ့အပိသက်အစီရင်ခံစာ
ပြုဖို့နဲ့ဒုက္ခသည်တွေကိုပြန်လည်နေရာချထားပေးဖို့စတာတွေပါဝင်ပါတယ်။ကိုဖီအန်နန်ဦးဆောင်တဲ့ရခိုင်အကြံပေးကော်မရှင်ကို2016ခုနှစ်ဩဂုတ်လအတွင်းကစတင်ဖွဲ့စည်းခဲ့တာဖြစ်ပြီးလာမယ့်ဩဂုတ်လမှာကော်မရှင်သက်တမ်းကုံဆုံးမှာဖြစ်ပါတယ်။ရခိုင်ပြည်နယ်မောင်တော်မြို့နယ်မေယူတောင်ကြားမှာအကြံဖက်သက်တမ်းတွေပေးနေတဲ့အပြင်လူနေဥမင်လှိုင်ကောင်းတွေပါတွေ့ခဲ့ရတဲ့အတွက်တပ်မတော်ကနယ်မြေရှင်းလင်းရေးလုပ်နေတယ်လို့နိုင်ငံတော်အတိုင်ပင်ခံယုံပြောခွင့်ရပုဂ္ဂိုလ်ဦးစောထေးကပြောလိုက်ပါတယ်။ဇွန်လ20ရက်နေ့ကသမရယုံမှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာဦးစောထေးကပြောခဲ့တာဖြစ်ပါတယ်။ဇွန်လ20ရက်နေ့မှာနယ်မြေရှင်းလင်းဆင်မှာအကြမ်းဖက်သမား3ဦးကိုအသေးဖမ်းဆီးရမိခဲ့ပြီးလူ100လောက်ကိုအကြမ်းဖက်တင်တန်းတွေပေးနေတာကိုလည်းစစ်ဆေးရရှိထားတယ်လို့သိရပါတယ်။2016ခုနှစ်အောက်တိုဘာလကမောင်တော်မှာဖြစ်ပွားခဲ့တဲ့အကြမ်းဖက်မှုဖြစ်စဉ်ကနေဒီကနေ့ထိလူပေါင်း610ကျော်ကိုဖမ်းဆီးထားပြီး900ကျော်ကိုရုံးတင်ဆစ်ဆေးနေတယ်လို့ပြောပါရယ်ဒီအကြမ်းဖက်မှုတွေနောက်ွယ်ကခိုင်းစင်နေတဲ့နိုင်ငံတွေကိုတိရအောင်ဆစ်ဆေးနေသလိုအိန္ဒိယနိုင်ငံတွေနဲ့လည်းပူးပေါင်းဆောင်ရွက်နေတယ်လို့ဦးစောထေးကပြောပါရယ်ဒါအပြင်ယူရိုဘာမအဖွဲ့တာဝန်ခံဦးဟန်ညောင်ဝေကိုမြန်မာနိုင်ငံပြည်ဝင်ခွင့်ဗီဇာမပေးတော့ဘူးဆိုတဲ့သတင်းထွက်ပေါ်နေရတဲ့ပတ်သက်ပြီးမဟုတ်မှန်ကြောင်းလည်းညှင်းဆုံလိုက်ပါရယ်အရင်ကငြိမ်းချမ်းရေးကိစ္စတွေမှာပါဝင်နေတဲ့အတွက်အချိန်ချင်းပြည်ဝင်ခွင့်ဗီဇာပေးခဲ့ပေမဲ့လက်ရှိမှာပါဝင်တာမရှိတော့တဲ့အကြောင်းဥဟန်ညောင်ဝေအနေနဲ့လူမွေးဗီဇာနဲ့သာဝင်ထွက်သွားလာနိုင်ကြောင်းဥစော်ထေးကပြောပါတယ် UNFC ညီညွတ်သောတိုင်းရင်းသားလူမျိုးများဖက်ဒရယ်ကောင်စီကနေနှုတ်ထွက်ခွင့်တင်ထားတဲ့ KIO ကချင်လွတ်မြောက်ရေးအဖွဲ့အပါအဝင်၄ဘွဲ့ကိုနှုတ်ထွက်ခွင့်ပြုလိုက်ပါတယ် UN အဖွဲ့ဝင်ဖြစ်ကနေနှုတ်ထွက်ခွင့်ပြုပြီးစတင်ထားတဲ့ KIO နဲ့ TNLA တအံပလောင်ဖွဲ့ MNDAA ကိုခံဖွဲ့ WNO ဝအမျိုးသားအဖွဲ့ချုပ်တို့ကိုနှုတ်ထွက်ခွင့်ပြုလိုက်တာဖြစ်ပါတယ်ထိုင်းနိုင်ငံချင်းမိုင်မြို့မှာဇွန်လ20ရက်နေ့ကစတင်ကျင်းပတဲ့အစည်းအဝေးမှာကိုယ်စားလှယ်တွေက KIO အဖွဲ့အနေနဲ့ UNFC မှာဆက်လက်ရပ်တည်သွားဖို့တောင်းဆိုခဲ့ကြပေမဲ့ KIO ကိုယ်စားလှယ်တွေကသူတို့အမြောက်ပိုင်းမဟာမိတ်အဖွဲ့အနေနဲ့အတူဆက်ပြီးရပ်တည်သွားရမှာမို့ UNFC ကလည်းနှုတ်ထွက်ကြောင်းပြောဆိုကြပါတယ်။ညီညွတ်သောတိုင်းရင်းသားလူမျိုးများဖက်ဒရယ်ကောင်စီ UNFC ကို2010ပြည့်နှစ်နိုဝင်ဘာလမှာတိုင်းရင်းသားလက်နက်ကိုင်12ဖွဲ့နဲ့စတင်ဖွဲ့စည်းခဲ့တာပါ။လက်ရှိအဖွဲ့ဝင်၄ဖွဲ့ထပ်ပြီးနှုတ်ထွက်သွားတဲ့အတွက် MNSPမွန်ပြည်သက်ပါတီ KNVB ကရင်မျိုးသားတုတ်တေးပါတီ SSPB ရှမ်းပြည်တုတ်တေးပါတီ ANC ရခိုင်မျိုးသားကောင်စီနဲ့ LDU လာဟုဒီမိုကရက်တစ်အဖွဲ့အစည်းအရုံး၅ဖွဲ့သာကြံမာတော့တယ်။ရှင်းနေဥကိုနီကိုလှုပ်ကြံတဲ့အမှုမှာပါဝင်ခဲ့တဲ့တရားခံပြေးအောင်ဝင်းခိုင်ကိုလက်တလောဖမ်းဆီးရမိတာမရှိသေးတဲ့အတွက်နောက်ရုံးချင်းတွေမှာတရားခံပြေးအမှုကိုဆက်မဆက်ပဲလူသတ်မှုကိုဆက်ဆီးဖို့ရန်ကုန်မြောက်ပိုင်းခရင်တရားရုံးကဇွန်လ23ရက်နေ့ကဆုံးဖြတ်လိုက်ပါတယ်။တရားခံပြေးအမှုနဲ့ပတ်သက်ပြီးတရားရုံးမှာတင်ပြထားတဲ့သက်သေစစ်ဆေးချက်တွေအရအောင်ဝင်းခိုင်ကိုလက်တလောဖမ်းဆီးရမိခြင်းမရှိဘူးဆိုပြီးတရားရုံးကသတ်မှတ်လိုက်တာလို့တရားလိုရှေ့နေဖြစ်တဲ့ဥနေလကသတင်းတော်တွေကိုပြောပါရယ် NLD ဥပဒေကြံပေးရှေ့နေဥကိုနီလှုပ်ကြံခိုင်းမှုမှာတနက်နဲ့အနီးကပြစ်တက်ခဲ့တဲ့ကြည်လင်းတဲ့ဇေယျဖြိုးအောင်ဝင်းစော်အောင်ဝင်းထွန်းတို့ကိုရဲတပ်ဖွဲ့ကဖမ်းဆီးထားတာဖြစ်ပါတယ်သူတို့ကိုလူသတ်မှုပုံမှန် 3-2 အားပေးကူညီမှုပုံမှန် 34ပြစ်မှုကျူးလွန်သူကိုလက်တင်ခံမှုပုံမှ212တုံးနဲ့တရားစွဲထားပြီးမဲ့လက်ရှိမှာတရားခံပြီးအောင်ဝင်းခိုင်ကိစ္စဆစ်ဆေးနေဆဲဖြစ်တဲ့အတွက်သူတို့ကိုဆစ်ဆေးမေးမြန်းတာလည်းမလုပ်သေးပါဘူးဒီကနေ့ရုံးချင်းမှာတရားခံပြီးအောင်ဝင်းခိုင်ကိုလက်တလောဖမ်းဆီးရမိခြင်းမရှိသေးတာကြောင့်လူသတ်မှုကိုဆက်လက်ဆစ်ဆေးဖို့အမိန့်ချလိုက်တဲ့အတွက်လာမယ့်ဇွန်လ30ရက်နေ့ရုံးချင်းကစပြီးတော့လက်ရှိဖမ်းဆီးထားတဲ့တရားခံ၄ဦးကိုဆက်လက်ဆစ်ဆေးတော့မှာဖြစ်ပါတယ်အမှုနဲ့ပတ်သက်ပြီးတက်တဲ့အယောက်80ကျော်ဆစ်ဆေးဖို့လည်းကြံနေသေးတယ်လို့သိရပါတယ်ခင်ဗျာ
ยามนั้นก็เดียร์ยุ่งในนี่เนี่ยตำรวจก็ตระเวนดาวดีกูพี่เนี่ยยืนอยู่ในยามาคุณยี่ปีแล้วมีเรื่องแดงก็ยับผู้เป็นเด็กชายอาร์เอสเอฟลูกคนนี้ในที่มาช้าตระเวนดาวมีเพื่อนดังสุไลไปยามนั้นก็เดียร์สิ่งที่ท่านนั่นในเนี่ยตำรวจยังจะดีกูไปช้าวีสุดท้ายอุ้ยปุ่มมาช้าช้าก้าจีเนี่ยพันสิ่งเจนช้ากันนี่อะไรแต่พอสตระเวนจะเอ็ดอ่ะอู้จอมมินสุยกูยังเหลือบีกู RSF โอเคอ่ะสำหรับนักแสดงนี่ก็จริงๆจะทุกอย่างมีดังสุไลไปอันนั้นไปนี่เนี่ยปุ่มมาช้าช้าก้าจีบ่าวเองสุดท้ายอุ้ยปุ่มกูเชื่อมือเสียบเส้นนี่เลยอะไรเสียฟัวก็ได้โดนทำไปสุดท้ายปุ่มมาช้าช้าก้าจีเนี่ยเดี๋ยวสักครั้งท่าเลยแต่พอสตระเวนจะเอ็ดจะอุจจอมมินสุยอามากันกูสำหรับนักแสดงนี่มาบ้านเดียร์ยังว่าเลี้ยงยังอุปถัมภ์ไปช้าไปถ้าเป็นเดียร์ยังจะเล่นเสียบเสียบชาวทรัจะกูเลยไปช้าไปเดี๋ยวอุจจอมมินสุยเดียร์อุ้ยจะ
ဒီနေ့ကျွန်တော်တို့ကတရားလိုလုပ်ပြီးတရားဆွဲထားတဲ့ရန်ကုန်တိုင်းစစ်ဌာနချုပ်ဒုတိယဗိုလ်မှူးကြီးလင်းထွန်းလာရောက်စစ်ဆေးခံခဲ့ပါတယ်။ပြီးခဲ့တဲ့မတ်လနဲ့ဆက်ချောင်းရည်တို့ The Voice သတင်းစာမှာကြီတောင်စုတစ္ဆာကောင်းစင်နဲ့ဖော်ပြခဲ့တဲ့တရားစွဲဆိုထားတာဖြစ်ပါတယ်။တရားစွဲရေးသားသူပြည်တခြားကိုကိုမောင်ကမှုဖွင့်ခဲ့ပေမဲ့သူဟာဆောင်းမရေးသူသာဖြစ်ပြီးအော်လိုင်းစာမျက်နှာတွေမှာဖော်ပြခဲ့တဲ့ပတ်သက်ပြီးအဲဒါကြောင့်ဥကြုံမဲဆိုရိုးတက်မရောကဆက်သွေးဥပဒေပုံမှာ66ကြာကြီးနဲ့တရားစွဲဆိုထားတာဖြစ်ပါတယ်။ တရားဥပဒေစိုးမိုးရေးအတွက်ဒီပုံမှာ66ကာကြီးကိုမပေးဖြစ်ဖဲအာမခံပေးနိုင်ဖို့နဲ့ပြစ်မှုတန်တွေပြစ်တန်တွေလျှော့ပေါက်ပြင်ဆင်မှုဥပဒေရေးရာအထူးကိစ္စရာများလေ့လာဆန်းစစ်တုံ့သက်ရေးကော်မရှင်ကလွှတ်တော်ကိုအကြံပြုစာပေးပို့ထားတယ်လို့သိရပါတယ်။တရားဥပဒေစိုးမိုးရေးအတွက်ဒီပုံမှာကိုဖျက်သိမ်းဖို့မဖြစ်နိုင်တာကြောင့်ဥပဒေပြင်ဆင်မှုကိုအကြံပြုထားတာလို့ကော်မရှင်ဒုတိယဥက္ကဋ္ဌဒ
ဒီကြောင့်ကိုမပေးတဲ့အတွက်ဒါကြောင့်အားလုံးတပြင်းညီဖြစ်အောင်အာမခံပေးဖို့အကြံပြုထားတာလို့ဒေါက်တာအောင်ခင်းကပြောပါတယ်ပြီးခဲ့တဲ့အစိုးရလက်ထက်2013ခုနှစ်ကပြထန်းခဲ့တဲ့စက်သွေးဥပဒေပုံမှာ69ကြောက်ကားကြီးအရာပြစ်မှုထင်ရှားကြောင်းတရားရုံးကဆုံးဖြတ်ရင်ထောင်ဒဏ် 3နှစ်ဖြစ်စေငွေဒဏ်ဖြစ်စေကြားခံရနိုင်ပါတယ်ပုံမှာ69ကြာကြီးနဲ့တရားစွဲဆိုခံရသူအများစုဟာအာမခံမရပဲအချုပ်သားဘဝနဲ့အမှုရင်ဆိုင်ရတာဖြစ်ပါတယ် လက်ရှိအစိုးရလက်ထက်မှာစက်တွေဥပဒေပုံမှာ69ကြာကြီးနဲ့တရားစွဲထားတဲ့အမှုပေါင်း80လောက်ရှိရလို့သိရပါတယ်။တရုတ်မြန်မာနယ်စပ်ကုံသွေးစခန်းလွယ်ကျဲကမြန်မာနိုင်ငံသား30ဦးဇနီးမောင်နှံကိုအခွန်တင်းချောင်းနဲ့တရုတ်နိုင်ငံသားလုပ်ငန်းရှင်တွေနဲ့ဆက်ဆက်ပတ်သက်တယ်ဆိုပြီးတော့တရုတ်ရဲတပ်ဖွဲ့ကဖမ်းဆီးထိန်းသိမ်းလိုက်ပါတယ်။စံကုံသွေးတွေဖြစ်တဲ့ဆိုင်းအိုက်စာနဲ့နန်
ကျွန်တော်တို့ကတော့ဒီကိုပြန်လည်နေရာချထားပေးဖို့စတာဒီပါဝင်ပါတယ်အရင်နေ့တကလည်းအခွင့်အတင်းဆောင်တဲ့တရုတ်နိုင်ငံသားကုန်တွေတွေကိုတရုတ်ဆိုးရွားကဖမ်းဆီးတာတွေရှိပေမဲ့အခုနေ့မှာဗန်စင်းတွေပိတ်တဲ့အထိလှုပ်ဆောင်လာတာလို့ဆိုပါတယ်ရွှေလီမျိုးကဗန်စင်း၃၀၀ကျော်ကိုစစ်ဆေးဖို့စွန်လ၁၃ရက်နေ့ကစပြီးတော့ယာယီပိတ်ခဲ့ရမှာမြန်မာနိုင်ငံသားတွေရဲ့ဗန်စင်း၁၀၀ကျော်လည်း
ठाना जो गु टेंबिया ठारे लोले तिया बारे अकुरुबा जबाय दंदरें सीज़न आ दिया बारे ना जिसी जादे आलो जमा चला जावाले लोले दे आशा दं आरएफए बस दंदरें मैगज़ीन सीज़न को ठोलन ही था बा गुड़गा दंदरें बिबो जादे को सताई ठोलन बीमा बा तियो म्यामा नेज़ा का तियो बनुमा अनंत เตียวบักก็ปีเกเรชะปายเต็นไปไล่ตาจองกงเตรฤงวยเล่ลงงานลุกไกนดูฤเนี่ยตามันงวยอนันทาดูฤอัคแคเรผิดนี่มาเดดีจองอธีเสกก็รออาร์เอฟเอตรินดากูกันดากะตรินปิบุทาบาเดเตียวบันฤมาอนันทาฤญะมานักงานดาฤเยบันเซนตะทองวินจะลาอุเปกขันลายะเรตั่วอัคแคเรฤชินีราผิดบาเดบันเซนฤเป้เมสุรากูบันฤบักก็จุตินจองจารามิวมิชิเบอะคุละ 14 เยเนสงายะดีมางวยเซนฤกูไปไล่ตาลุกงเตรฤกะเปียวบาเด มูเซนยุเป้เปียงนั้นกงซีไดนดุริยาอุคราตอผิวก็เปียวบาเดจม่าอมินတော့อะคุยะป้ายกะดีตะตึกတော့ตะอากุญญาเลยเด้ญาเนี่ยเด้ด้วยตากะลุ่งงั้นกะเนเนยะตะเปมมาเลยเจซุติมาเลยชินันตาเด้ชิตะเมียอกงลงโกหวยองเวลุ่ดတော့ตะชั่วปิสิเวร่อมเลยสุปรมาอินพุเวร่ได้หลุชิเด้อกောက်เทมมางวยเทไล่ดาเนี่ยเน่เพนตะเปกะตะยุ่เนี่ยวิ้งกงลุ่ดတော့มั้ยสุรุษิยเอปัสสันติยะเฉยะมั้ยสุนเด้ตะชั่วเป้ขันยะบาเด้ชิ
မွေးရစီဝါနဲ့လောင်စားငွေတွေကိုနေဆက်တရုတ်ဘဏ်တွေကနေတဆင့်အသုံးပြုနေတာကြောင့်အခုလိုပိတ်လိုက်တာဖြစ်ကြောင်းဖြစ်ကြတယ်လို့ကုန်တွေကပြောပါတယ်။ဒါပေမဲ့တရုတ်အစိုးရဘက်ကတော့တိတိကျကျသတင်းထုတ်ပြန်တာမရှိသေးပါဘူး။တရုတ်နိုင်ငံမှာနေထိုင်တဲ့ကုန်တွေတွေနေနဲ့တရုတ်ကုန်တွေတွေနဲ့ရောင်းဝယ်လုပ်တာမှာငွေကြေးအဆင်ပြေစေဖို့အတွက်တရုတ်ဘဏ်တွေမှာငွေစည်းနေဖွင့်ထားကြရပါတယ
င်းတွေဖွင့်ကြတာလို့ဆိုပါတယ်။ဘဏ်အကောင့်တွေပိတ်ခံရပြီးအခုရက်ပိုင်းငွေသွားထုတ်တဲ့သူတွေကိုတရုတ်ရဲတပ်ဖွဲ့တွေကခေါ်ယူစစ်ဆေးတာတွေလည်းရှိနေတာကြောင့်ငွေသွားထုတ်မဲ့သူတွေကလည်းဘဏ်တွေကိုမသွားရဲကြဘူးလို့ဆိုပါတယ်။ဒါအပြင်ဘဏ်စည်းရဲပိတ်မခံရသူတွေကိုလည်းနိုင်ငံခြားကငွေလွှဲတွေဝင်လာရင်အသုံးပြုမဲ့နေရာနဲ့လုပ်ငန်းတွေကိုမေးမြန်းတာရှိနေတယ်လို့ငွေစင်းပိတ်ခံရသူတို့ကပြောပါတယ်။ဘဏ်အကောင့်တွေပိတ်ခံရမှုကြောင့်မြန်မာနိုင်ငံဘက်ကလေယာထွက်ကုန်တွေကိုတင်ပို့တဲ့တောင်သူတွေအနေနဲ့ထိခိုက်မှုတွေရှိလာနိုင်တာကြောင့်နှစ်နိုင်ငံအစိုးရအနေနဲ့အများဆုံးညှိနှိုင်းအဖြေရှာပေးစေချင်တယ်လို့မူဆယ်မြို့နယ်မဲဆန္ဒနယ်အမတ်တက်ကကိုဆိုင်ကျော်ဟင်းကပြောပါတယ်။ဒီဘဏ်အကောင့်မှရှိနေရဘာတွေလုပ်လဲဆိုတော့စစ်စစ်ဖို့လုပ်လို့ခုတစ်ဖက်သက်ကြီးပဲလုပ်မယ်ဆိုရင်ဒါပြည်သူတွေနဲ့နေနာမှာပဲ။ဒါပြည်သူဆိုတော့ကျွန်တော်တို့ပြည်သူအပြင်သူတို့ပြည်သူမှလည်းတရုတ်နိုင်ငံပြည်သူမှလည်းနေနာမှာပဲ။ဟုတ်ဒီကိစ္စဟုတ်ကဲ့ကျွန်တော်တို့ရဲ့ကုံတွေတွေရောကျွန်တော်တို့ရဲ့ငွေလဲတဲ့အခွက်တွေရောဟိုနောက်ဆုံးပြောကုံုံပြောမယ်ဆိုကုံတွေကဘာမှမလုပ်နိုင်တော့ဘူးဆိုရင်ဒါကျွန်တော်တောင်သူတွေလည်းနင့်နာပြီတောင်သူလည်းနင့်နာပြီဆိုရင်ကျွန်တော်တိုင်းပြည်ရဲ့ဘာသာငွေလည်းနင့်နာပြီနော်အဲ့ဒီကိစ္စကတော့ဒါဟိုအမြန်နီးနေတော့ကျွန်တော်တို့တိုက်တွန်းချင်ပါတယ်အဲ့ဒီကိစ္စတရုတ်နိုင်ငံရဲ့ကုံတွေမှုအတွက်မြန်မာဘက်ကပို့ကုန်အချို့ကိုတရုတ်ဘက်ကကန့်သက်ထားတာတွေလည်းရှိနေတာကြောင့်တရားမဝင်လမ်းကြောင်းတွေကနေတင်ပို့နေရတဲ့အတွက်ဘဏ်အကောင့်တွေဖွင့်တာမှာအခြားသူတို့ရဲ့အမည်တွေနဲ့ဖွင့်နေရတာလည်းရှိပါတယ်ဒီလိုအခြေအနေတကြောင်ကုန်တယ်တွေဘက်မှာနှင်းနာမှုတွေရှိနေတဲ့အတွက်ပို့ကုန်တွေကိုတရုတ်ဘက်ကတရားဝင်အဖြစ်လက်ခံပေးအောင်ဆောင်ရွက်ပေးစေချင်တယ်လို့ကုန်တယ်တွေကပြောပါတယ်လက်တလောမှာနေဆက်ကုန်တယ်ရေးအတွက်စံပြောင်းနှန်းတွေကိုတရုတ်ကလက်ခံပေးနေပေမဲ့တခြားတင်ပို့မှုကိုတော့လုံးဝကန့်သက်ထားတယ်လို့သိရပါတယ်နေဆက်ကုန်တယ်ရေးအခြေအနေကတော့ငြိမ်နေပြီးအကောင့်ပိတ်ခံရသူတွေအနေနဲ့လည်းအကောင့်အစ်တွေထပ်ဖွင့်ပြီးလုပ်ငန်းလက်ပတ်နိုင်အောင်ဆောင်ရွက်နေရတယ်လို့သိရပါတယ်ဒီလိုဘဏ်အကောင့်တွေပိတ်ခံရတဲ့အတွက်ငွေကြေးမဆုံးရှုံးအောင်နှစ်နိုင်ငံအစိုးရအနေနဲ့အများဆုံးညှိနှိုင်းဖြေရှင်းပေးဖို့ငွေလဲလုပ်ငန်းတွေကိုတရားဝင်ဖြစ်အောင်ဆောင်ရွက်ပေးဖို့တရုတ်နဲ့ကုန်သွယ်ရေးလမ်းကြောင်းတွေမှာတရားဝင်ဖြစ်အောင်ဆောင်ရွက်ပေးနိုင်ဖို့အစိုးရကိုကုန်သွယ်တွေကတောင်းဆိုထားပြီးပြည်လည်အောင်ဖြေရှင်းပေးနိုင်တာမျိုးမရှိရင်သူတို့အနေနဲ့နေဆက်ဂိတ်တွေမှာဆန္ဒထုတ်ဖော်တာတွေကိုပြုလုပ်သွားမယ်လို့ကုန်သွယ်တွေကပြောပါတယ်ခင်ဗျာ RFA ရုပ်မြင်သံကြားအစီအစဉ်တွေကို Asia Set 7 Juru နဲ့ New Skies Juru တွေကနေတစ်ချိန်တည်းတစ်ပြိုင်တည်းအံ့ယူကြည့်ရှုနိုင်ပါတယ်။တနင်္လာနေ့ကနေတောက်ကြနေ့အထိနေ့စဉ်အစီအစဉ်တွေကိုထုတ်လွှင့်ပေးနေပြီးစနေနေ့မှာထုတ်လွှင့်တဲ့အပတ်စဉ်ရုပ်သံမဂ္ဂဇင်းအစီအစဉ်ကိုတနင်္ဂနွေနေ့မှာနောက်တစ်ချိန်ထုတ်လွှင့်ပေးနေပါတယ်။ RFA ပတ်စဉ်သတင်းမဂ္ဂဇင်းအစီအစဉ်တွေကိုထုတ်လွှင့်နေရပါ။နိုင်ငံရေးအကျဉ်းသားနဲ့နိုင်ငံရေးပြစ်မှုဆိုတဲ့ဝေါ်ဟာရီနဲ့ပတ်သက်ပြီးအတိတ်ပဲဖွင့်ဆိုဖို့လက်တလော့အစီအစဉ်မရှိသေးဘူးလို့ပြည်ထရေးဝန်ကြီးဌာနကဒုတိယဝန်ကြီးဗိုလ်ချုပ်အောင်ဆိုးကဇွန်လ22ရက်နေ့ကအမျိုးသားလွတ်တော်အစည်းအဝေးအပြီးမှာသတင်းသမားတွေကိုပြောကြားခဲ့ပါတယ်။ RFA သတင်းသားကိုဝင်းကိုကိုလည်းကဆက်ပြီးတင်ပြပေးမှာပါ။အစိုးရအစ်လက်ထက်မှာနိုင်ငံရေးအကျဉ်းသားဒါမှမဟုတ်ယုံကြည်ချက်ကြောင့်အကျဉ်းကျခံနေရတဲ့အကျဉ်းသားအားလုံးတယောက်မကျန်လွတ်ပေးဖို့အစီအစဉ်ရှိမရှိမေးခွန်းကိုရခိုင်ပြည်နယ်မဲဆန္ဒနယ်အမတ်လေးကအမျိုးသားလွတ်တော်ကိုယ်စားလှယ်ဦးကျော်ကျော်ကဒီကနေ့လွတ်တော်မှာမေးမြန်းခဲ့တာဖြစ်ပါတယ်။အဲ့ဒီမေးခွန်းကိုပြည်ထရေးဝန်ကြီးဌာနဒုတိယဝန်ကြီးဗိုလ်ချုပ်အောင်ဆိုးကလွတ်တော်မှာပြန်လည်ဖြေဆိုရာလက်ရှိအစိုးရလက်ထက်မှာအကျဉ်းသားဥယျာဉ် 2400 ကျော်လွတ်ပေးခဲ့ပြီဖြစ်ကြောင်းသာဖြေကြားခဲ့ပါတယ်။ဒါနဲ့ပတ်သက်ပြီးအစည်းအဝေးအပြီးမှာသတင်းသမားတွေကဒုတိယဝန်ကြီးဗိုလ်ချုပ်အောင်ဆိုးကိုနိုင်ငံရေးအကျဉ်းသားအတိတ်ပဲဖွင့်ဆိုမှုနဲ့ပတ်သက်ပြီးမေးမြန်းရမှာတော့အခုလိုပြန်လည်ဖြေကြားခဲ့ပါတယ်ကျွန်တော်တို့ပြီးခဲ့တဲ့ပြည်သူ့တော်အစည်းအဝေးမှာလည်းကျွန်တော်တို့နိုင်ငံရေးအကျဉ်းသားတွေနဲ့ပတ်သက်ပြီးဒိဗေဖွင့်ဆိုဖို့အစီအစဉ်ရှိမှရှိကြောင်းဆိုရတဲ့သဘောထားမေးမြန်းခဲ့ပါတယ်အဲတော့လက်ရှိဆိုရအနေနဲ့နိုင်ငံရေးအကျဉ်းသားဆိုတာနဲ့နိုင်ငံရေးပြည်မှုဆိုတာကိုလက်တော်ဒိဗေဖွင့်ဆိုရင်အစီအစဉ်ရှိသေးအောင်လည်းကျွန်တော်ဖြေကြားထားပြီးဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့လက်ရှိကျွန်တော်တို့ဆောင်ရွက်နေတာတော့ဒီဇယ်ဥပဒေတွေကိုချိုးဖောက်မှုပေါ်မှာပဲကျွန်တော်တို့ကဆောင်ရွက်နေတာဖြစ်ပါတယ်နိုင်ငံရေးအကျဉ်းသားဆိုတဲ့ဒိဗေနိုင်ငံရေးပြည်မှုဆိုတဲ့ဒိဗေနဲ့ကျွန်တော်စီစဉ်ဆောင်မှုတွေလက်တော်မရှိသေးဘူးဖြစ်တယ်လို့နိုင်ငံရေးအကျဉ်းသားအထိပ္ပယ်ဖွင့်ဆိုဖို့အတွက်လက်ကျန်နိုင်ငံရေးအကျဉ်းသားများစီစီကော်မတီကိုပြီးခဲ့တဲ့အစိုးရလက်ထက်ကနိုင်ငံရေးအကျဉ်းသားများကုညီစောက်ရှောက်ရေးအသင်း AAPP အပါအဝင်အရက်ဘက်အဖွဲ့တွေနဲ့ပူးပေါင်းဆောင်ရွက်ခဲ့ပေမဲ့မပြီးမြောက်ခဲ့ပါဘူးမေကုံမေမြတ်နဲ့အမျိုးသားလွတ်တော်ကိုယ်စားလှယ်ဦးကျော်ကျော်ကဒေါအောင်ဆန်းစုကြည်အနေနဲ့အတိုက်ခံဘဝကနိုင်ငံရေးအကျဉ်းသားတယောက်ရှိရင်
Nyala bilu pioge raja. Aku cai ma. Nangai agenda tiaw macam lupa bu. Aku ini si dulu piowarai. Anayarin gitu parti. Lesili di nangai ro time bengkel kuku. Kuku tiga. Anamian di singkat laga. Jauhi le. Belu le. Neng demokrasi nangai tu dong de niama. Nengi kira sura, tiap kira mah nyalui ni bi sura biota kita si le. Di zaman dahyo, nau di peti tanah wenjiyo, minang biro mah dahgo di seteng letih madoka. Tiangku tiang ke, lebih ame sura, kuza budu mah kuni nyaji si le. Pige le sura tadah mah, cina uye, ngadang tonau cogo lupe ke bi, jaku sura letih mah, nengen jada cina. คนนั้นต้องบอกว่าเจ้าหน้าอุยนั่งเลี้ยงจอลูกเบี้ยเกเรลูกที่ยาวอะไรขึ้นมาโกงเงินกูเลยเต็มยาเกล้าวะเกี่ยนปีนี้พันเอ็มยูเนี่ยหัวจีจุยอันนี้มาเจ้ามีด้วยตรงเลี้ยงเสร็จแล้วไปใส่ยงตีสาวผู้ด้วยอีอันเอลูกคอยประวันจันทร์แต่ยังมุ่งใส่ยังสั่งเสียเลยล่ะเอลงงานเสร็จกางเทปผู้ประธานมาส่งเจียงพี่ติดตากันอยู่เนี่ยติดสื่อเนื้อเว็บผู้พันเอ็มยูสวยกว่าเป็นขมามาส่งนั้นเสร็จเดี๋ยวนี้ก็จะมาเก็บอะไร จุดเด่นลีลาสั้นสมุทรสังยอดเนี่ยเนี่ยพันมิวเนี่ยไลน์บอยมิวเนี่ยรีก้าดูเนียจอเนี่ยกรมนิรุจำมีด้วยตรงสีมังเกนเนี่ยปัตตาเดแต่วันนี้ที่การมุสัยอ่ะด้วยสมัยกูมิวบอกมาพระมาจงเจนจิมบ้าพิลูเคราพิบาร์เลยที่ด้านการเนี่ยกรมนิรุจำมีด้วยสมัยกูเกี่ยนปีเนี่ยวันนี้จะโดนนักเขียนทวีมีปัญหาอีสีมังเกนเนี่ยสีเพียงตายอีวันจีอุดรนัยเลี้ยงสีวันจีอุสุไลน์โน่แต่ยาวเขวาร์เลยวันนี้จะโดนนักเขียนทวีมีอ่ะปีเนี่ยพ
ပေးတဲ့ပြည်ထံကိုခံယူဖို့အသင့်ရှိကြောင်းပြောခဲ့ပါတယ်။နောက်မှာကျောင်းမီးတွေတုံလျက်စစ်တာပေးစက်ရုံစီမံကိန်းတွေကိုကျန်တဲ့တိုင်းနဲ့ပြည်နယ်တွေမှာကအကောင့်ထဲပေါ်လာနိုင်ကြောင်းလည်းဝန်ကြီးချုပ်ဒေါ်နန်းခင်ထွေးမြင့်ကပြောခဲ့ပါတယ်။ကျမကဘုမတို့ဒီကြားလို့ဒီမှာစစ်ဆေးစားတာကြားကျမတို့ပြည်နယ်အတွက်မိရဘရားရရှိနေတယ်ဒီလိုတွေရှိတယ်မြန်မြန်ဆန်ဆန်နဲ့လူလက်တွေကိုကြောက်နေတဲ့ဟာတွေပါနေရှိတယ်ကျမတို့ဒေသမှာမိရမှာတိုးတက်မယ်ဆိုတာကလူတိုင်းသိတယ်ကျမတို့ကျမတို့ကပြက်ပြက်လာပြောနေတယ်ကျမတို့ဆက်ရဲဟာကကျမတောင်းလို့ယူရဲဒီလောက်တော့ကျမခုဆောင်ပြီးတော့ကြိုးစားဆောင်ရွက်ပြီးနေအဲ့တော့ကြည့်နေပါနောက်တာလို့ကတော့ကျမတို့လိုပဲတိုင်းနေပြီကြောင်မီးတွေတုံလျက်စစ်တာအပိစက်ယုံတည်ဆောက်မဲ့စီမံကိန်းဟာပြည်နယ်အတွက်သမိုင်းအလှည့်ပြောင်းဖြစ်တယ်လို့ကရင်ပြည်နယ်ဗန္ဓာရေးစီမံကိန်းနဲ့စီမံသားယာယီဝင်ကြီးဦးတန်းနိုင်ကပြောပါတယ်။ဒါကကရင်ပြည်နယ်ရဲ့သမိုင်းကိုအရွှေ့ပြောင်းလုပ်တဲ့အခြေခါဖြစ်ပါဒီလိုအခြေခါဖြစ်ဖို့လည်းအကြောင်းဆိုတာကျွန်တော်အိတရပြောပါတယ်လူပြည်ကကျွန်တော်အမေပြောမှုတဲ့လူပြည်ကအဲ့ဒါတင်တဲ့နော်လက်ပြည်ကအဲ့ဒါတင်ဆုံးဖို့ဆိုတာမလွယ်ဘူးပြောပါတကယ်ပါခဏကအဲ့ဒီအခြေအနေမျိုးပါနော်နိုင်ငံတကာကလည်းကျွန်တော်တို့ကယဉ်ကျေးမှုနဲ့ရတယ်ကျွန်တော်တို့ပြည်နယ်ဆိုရလည်းလက်ခံအဲ့တော့ကျွန်တော်တို့ဒေသမှာရှိတဲ့ကျွန်တော်တို့ပြည်နယ်ပံမြို့ဒေသမှာရှိတဲ့ပြည်ကြီးကပေါင်းကျင်မှလည်းဒါလီနီယာဒေသကလုံးလုံးရတဲ့အခြေအနေဖြစ်တဲ့ကျွန်တော်တို့တိုင်းသားညီကိုဖြစ်တဲ့အဖွဲ့အစည်းလက်နက်ကိုင်အဖွဲ့အစည်းတွေကလည်းကျွန်တော်တို့ဒါကျွန်တော်တို့နဲ့အတူရင်းချမ်းရေးအသိပ္ပံခံစားနေတယ်လို့ဒီဟာတော့လုံးတက်ပါလားကုမ္ပဏီဘက်ကဘလို့ပဲစစ်မြင့်နှီးပညာတွေသုံးမယ်လို့ပြောပေမဲ့လေဒေတာကန်တွေကတော့သူတို့ဒေတာစူးစူးခံရမှာကိုဆိုရင်နေကြပါဗျ။ဖန်မျိုးနဲ့မိကင်ကြီးရွာသားစောခင်မောင်မျိုးစော်ကသူတို့အားကိုးရတဲ့တန်လွင်မြစ်ကြီးညံ့နှမ်းပြီးသူတို့စိုက်ပျိုးစားတောက်နေတဲ့လေတွေပျက်စီးမှာကိုဆိုရင်နေတယ်လို့ပြောပါဗျ။သူတို့အနေနဲ့စောင့်မစင်ကျွန်တော်တို့တွေဘလို့ပြောမလဲ။ဟိုတိတ်ပြီးတော့မြို့ကြီးလက်လက်လက်မခံချင်ဘာကြောင့်ဆိုတော့ကျွန်တော်တို့ကထိခိုက်နေနိုင်အောင်အရာတွေအများကြီးရှိတယ်ဘာကြောင့်ဆိုတော့လူမှုပေါင်းခြင်းနဲ့ပတ်သက်တဲ့အရာတွေရှိတယ်။နောက်တစ်ခုကျန်းမာရေးနဲ့ပတ်သက်တဲ့အရာတွေရှိတယ်။အစိုးရဆိုတာဒီရေနဲ့ပတ်သက်တဲ့ပြဿနာတွေအကြီးအကျယ်ခံစားရမယ်။ဘာကြောင့်ဆိုတော့ကျွန်တော်တို့ညီနွားမှတောက်တော့ရေးရ၃ဘက်ရေးရဒွာပေါင်းများသာဒီရေပဲမိခိုးပြီးတော့အချိုးပြည့်တဲ့လူပါဟုတ်။ဒါကြောင့်မို့လှုပ်ရှားကန်ဆားနေတဲ့ဒီရေနဲ့ပဲအချိုးပြည့်တဲ့ကြောင့်ဒီလေယာဉ်ကိုင်းတိနံနေတကယ်လို့ရေကမတတ်စင်မကောင်းတော့ဘူးဆိုရင်တို့လည်းဘောတက်ဆောင်နေရေကခုလုံးတော့အသိမရှိဘူး။စူးစူးတွေဖြစ်ရလိမ့်မယ်။ဒူထိုင်းကုမ္ပဏီဟာမွန်ပြည်နယ်ရေးမြို့နယ်အန်တင်ကြီးရွာမှာကြောင်မီးသွေးလျက်စစ်တအားပြည့်စက်ယုံတိစောက်ဖို့စီစဉ်ခဲ့ပေမဲ့ဒေသခံတွေကကန့်ကွက်ဆန္ဒပြတာကြောင့်ကရင်ပြည်နယ်ကိုရောက်ရှိလာတာဖြစ်ပါတယ်။နိုင်ငံတကာစံချိန်စံညွှန်းနဲ့ညီပြီးတာဝန်ယူမှုတာဝန်ခံမှုရှိဖို့တော့လိုအပ်တယ်လို့ဖန်ရက်ဖက်ဖွဲ့က
နမ်းမြင့်အောင်ကပြောပါတယ်ကောင်းမယ်ဆိုရင်ကျွန်တော်လက်ခံပါတယ်ဒါပေမဲ့ခုနကောင်းကျိုးဆိုးကျိုးဆိုတာကျွန်တော်တို့တေချာဆန်စစ်ဖို့လိုပါတယ် EIA SIA တို့တောက်ဖို့လိုပါတယ်တကယ်လို့လုပ်မယ်ဆိုရင်ကျွန်တော်တို့ဒေသခံတွေအတွက်ပုစုံနိုင်ငံသားမှာဆိုကျွန်တော်တို့လေ့လာခဲ့တဲ့ paper သူတေသနာတွေကျွန်တော်တို့လောက်လာခဲ့တာအများကြီးပဲဒါပေမဲ့လူထုတွေအတွက်ဘာလုပ်မလဲဘာပေးမလဲအဲ့ဒီဟာစာရွက်တွေထွက်လာတယ်အခုကျွန်တော်တို့ကီမီနာဘောကနဲ့လောက်တော့မယ်ဆိုဘာစာရွက်မှမမြင်ရပဲနဲ့ကျွန်တော်တို့လုပ်မယ်ဆိုကျွန်တော်တို့ထိုက်လန့်တော့ပေါ့ကျောင်းဝိသေသုံးလျှက်စစ်ဒါအဘေးစီမံကိန်းဟာမဂါဝတ် 1280 ထွက်ရှိမှာဖြစ်ပြီးဆန်စစ်ချက်တွေကို2019နှစ်ကုန်အထိဆောင်ရွက်မှာဖြစ်ပါတယ်စီမံကိန်းကို2018ခုနှစ်ပထမ4လမှာစတင်အကောင်အထည်ဖော်မှာဖြစ်ပြီး2020ပထမ4လဘက်အတွင်းအပြီးဆောက်လို့ကနိုင်ငံတော်ကိုရောင်းချသွားမှာဖြစ်တယ်လို့သိရပါတယ်ခင်ဗျာRFA ပတ်စံသတင်းမဂ္ဂဇင်းအစီအစဉ်တွေကိုထုတ်လွှင့်နေရပါမကွေးမြို့ကင်းအနောက်ကျောင်းဖုံးတော်ကြီးကျောင်းမှာဒေသအသီးသီးကနေလာပြီးပညာသင်ယူနေတဲ့ကလေးတငယ်တွေရှိနေပါတယ်။စင်ရံနံပါတ်ရဲ့အတွက်ကျောင်းမထားနိုင်တဲ့ကလေးတငယ်တွေကိုဖုံးတော်ကြီးကျောင်းမှာလက်ခံပြီးပညာသင်ကြားပေးနေတာဖြစ်ပါတယ်။အပြည့်အစုံကိုတော့မကွေးအခြေစိုက် RFA တရင်သားကိုဇော်သူကတရင်ပေးပို့ထားပါတယ်။မကွေးမြို့ကင်းအနောက်ဖုံးတော်ကြီးကျောင်းမှာအခြေခံပညာဆက်လက်သင်ကြားနိုင်ဖို့မိဘကစင်ရံချွတ်တယ်လို့ကျောင်းမထားနိုင်သူတွေကိုလက်ခံရဲတတ်မှတ်ပြီးကူညီဆောင်ရှောက်ပေးနေတယ်လို့ပြောပါတယ်။ဒီကျောင်းကနေ 2016-2019 ပညာသင်နှစ်မှာတက္ကသိုလ်ဝင်ဆောင်ရွက်ကိုကျောင်းသား80ဝန်းရောက်ဖြည့်ဆွတာမှာ25ရောက်အောင်မြင်ခဲ့တယ်လို့လည်းသိရပါတယ်။ဒီလိုပရိသတ်ကျောင်းဖြစ်ထူထောင်ရတဲ့ရည်ရွယ်ချက်ကိုဆရာတော်ဦးမိန်နကကအခုလိုပြောပြပါတယ်။ပညာလွန်ကျင်းတဲ့ကလေးတွေလက်ရှိချိန်မှာမိဘတွေကလည်းအထိုင်းတာလည်းမထားနိုင်တဲ့အတိုင်းအတာရှိလာရင်ဆိုရင်မြို့ပေါ်တက်လာပဲဆိုရင်ဘော်ရာစိတ်နေစိတ်စားစိတ်ကအဆပါလာမယ်လေ။အဲ့ဒါတွေမတက်နိုင်တဲ့အခါကျတော့ဒီကလေးတွေရဲ့စိတ်ဖိစီးမှုဖြစ်မှကြောက်တယ်အဲသူတို့ရောငါတို့ကိုရန်လေးတောင်မနေလေးရအောင်ဆယ်တန်းလေးတောင်မနေလေးရအောင်ဆိုရင်သူတို့ရဲ့ဘဝမှာစိတ်ပြည့်စုံမှုခံစားရမှာဖြစ်တယ်။အဲ့လိုစိတ်ကိုယ်စုံမှုခံစားရမှာကြောက်လို့လည်းပဲဦးစင်ကဒီနေရာကလေးတွေကို၈တန်း၉တန်း၁၀တန်းကိုဦးစင်ကထိန်းသိမ်းစောင့်ရှောက်ပြီးတော့စာအုပ်ခဲတန်းပေါ်ပဲစားစရာအစအကုန်လုံးထောက်ပံ့ပေးတယ်ပေါ့။ဒီကျောင်းမှာကျောင်းသားပေါင်း229ယောက်လက်ခံပေးထားတာပါ။အခြေခံပညာ၈တန်း၉တန်း၁၀တန်းတွေကို AB လ24ရက်မနေ့6နာရီကနေညနေ6နာရီတွင်လာရောက်အနံသူတွေကိုလက်ခံပေးတာလို့လည်းပြောပါတယ်။ကျောင်းတက်ဖို့အတွက်အမှတ်တရအခြေခံပညာထက်တန်းကျောင်းမှာတက်ရောက်ပညာသင်ကြားစီပြီးပြုံးွေးပြည့်စုံစောင့်ရှောက်ထားပုံကိုဆရာတော်ကပဲဆက်လက်ပြောကြားပါတယ်။ဒီကျောင်းကတန်ခါ30လောက်ရှိတယ်လေ။အဲ30လောက်ရှိတဲ့တန်ခါတွေကအဲမှာတန်းစွန်းကြွအဲတန်းစွန်းကြွပြီးတော့အဲတန်းစွန်းကရလာတဲ့စွမ်းနဲ့ပဲပြုံးွေးပြည့်စုံပြီးတော့အောင်မြင်တာဆရာတော်ဘုရားကြီးရဲ့ထောက်ပံ့မှုနဲ့ပဲဦးဇင်းတို့ဒါရည်တည်နေတာပေါ့။ဒီကျောင်းမှာတောင်းတဲ့မင်းလာပွင့်မြူငဖဲမင်းဘူးစခုဘဝေးစားတဲ့မြို့နယ်တွေကကြီးရွာတွေကအပြင်ချင်းမိနယ်ကံပလက်ကနေပါလာရောက်ပညာရှာကြတယ်လို့သိရပါတယ်။ချိုချင်းဆိုင်ရင်သာကိုရင်ဘွဲ့အင်ကူရာဖြစ်ပြီးလူတမ်းမဲ့ဇေယလင်းကဒီကျောင်းမှာနေထိုင်ပြီးပညာသင်ကြားရတဲ့သူ့ရဲ့ရည်ရွယ်ချက်ကိုအခုလိုပြောပြပါတယ်။ကျွန်တော်အဖေမေတော့ဆန်ရည်မြင်တော့ဒီမျိုးဆန်ရည်တယ်ပေါ့အဲ့လိုမျိုးအတွက်ဒီကျောင်းမှာရောမှာဆန်ရည်ဒီမျိုးကျောင်းအောင်ထားဖို့လေတိတ်အဲ့အားမရှိဘူးဒါကြောင့်ဒီဖုန်ကြီးစီအနေနဲ့ဖြစ်တာ။ကျွန်တော်တို့မိသားစုကရောမှာဆိုရင်တော့အကုန်လုံးရော့ကနေအကုန်လုံးဆုံးကြရတယ်။အဲ့ကျွန်တော်ကစိတ်နာပြီးမှအဲ့လိုမျိုးကိုကိုဆံဝင်ဖြစ်အောင်ကျွန်တော်စူးစမ်းမယ်လို့အဲ့လိုမျိုးစိတ်ရှိတယ်။ကျောင်းသားတွေဆိုရင်ဆိုရင်ပူပန်ရတာကတော့ညနေပိုင်းထမင်းကျွေးနိုင်ဖို့ပါပဲ။အစိုးရစီကလည်းအထောက်ပံ့မမျှော်ဘူးသလိုကျောင်းမီတက်ပြီးလည်းအလူခဏာမရှိဘူးလို့ဆရာတော်ကပြောပါတယ်။ဦးစင်းနေနဲ့ပြောလို့တာကတော့ဒီကလေးတွေပံမို့မှုတွေလက်ရှိရှိလာတယ်ဆိုတော့အလိုလျောက်တရားတရားပေါက်ပြီးတော့လုပ်တယ်ဆိုရင်တော့ဥစဉ်နေနဲ့ဝမ်းသာတယ်ပေါ့လေ။နောက်ကြတော့ဒီကလေးတွေရဲ့ဟိုလာပညာရေးကိုလမ်းပေးရောက်မှလည်းကြောက်တယ်ကလေးတွေ။ဒီလည်းတကယ်လို့များဟိုမတတ်နိုင်တဲ့ချိုးတဲ့တယ်ဆိုတာရှိလာတယ်ဆိုရင်အတတ်နိုင်ဆုံးဥစဉ်ကြောင့်ကိုလာခဲ့ပြီးတော့ပညာတတ်စီးပူးတင်တဲ့အကြောင်းလဲဥစဉ်ကဖိတ်ခေါ်ပါတယ်ပေါ့။ဘလို့ချင်းနေမျိုးနဲ့ကြုံနေပါစေ။မိဘကမပြေလည်လို့ပညာကိုတကယ်ရှာဖွေသင်ယူလို့ရတဲ့ဆိုရင်ဆရာတော်ဦးမိန်ကအကြောင်းကိုလာရောက်ခွန်လုံနိုင်တယ်လို့ဆရာတော်ကမိန့်ကြားခဲ့ပါတယ်ခင်ဗျာမကွေးမြို့နယ်ကဆင်းရဲနံပါတ်ရဲ့ကလေးတငယ်တွေကိုဖုံးတော်ကြီးအကြောင်းမှာပညာသင်ကြားပေးနေတဲ့အကြောင်းကိုစော်သူတရင်ပေးဖို့ခဲ့တာပါမွန်ပြည်နယ်ချောင်းစုံမြို့နယ်အတွင်းကကြေးရွာတွေမှာလယ်သမားတွေကကောက်ဆိုင်ခကြီးမြင့်တာတွေကြုံတွေ့နေရတယ်လို့ပြိုးပင်တွေကိုကိုက်ဖြတ်တဲ့ခရီးတွေဝင်ရောက်ဖျက်ဆီးနေရတွေနဲ့လည်းကြုံတွေ့နေရပါတယ် RFA တရင်တော့မတ်တီရီမင်းစံကတင်ပြထားပါတယ်မွန်ပြည်နယ်ဘလူးကျွန်းမှာရှိတဲ့ချောင်းစုံမြို့နယ်ဟာစပားကိုအဓိကစိုက်ပျိုးကြပြီးအသက်မွေးဝမ်းကြောက်ပြုကြသူတွေများပါတယ်။မ
မိုးရသည်မှာမိုးစဘာကိုအဓိကစိုက်ပျိုးကြပြီးဆောင်းရသည်မှာပဲအမျိုးမျိုးကိုစိုက်ပျိုးကြတာဖြစ်ပါတယ်။အခုလိုမိုးရသည်စဘာစိုက်ချိန်ရောက်ပြီဆိုရင်အလုတ်သမားရှာပါတာကြောင့်အလုတ်သမားကဈေးမြင့်လာသလိုတချို့လယ်တွေမှာခရူတွေဝင်ရောက်ကိုက်ဖြတ်တာတွေနဲ့ကြုံတွေ့နေရပါတယ်။ကညော်ကျေးရွာမှာရှိတဲ့ချောင်းနဲ့နီးတဲ့လယ်တွေမှာခရူကိုက်တာတွေအများဆုံးခံနေရပြီးပြိုးကင်းတွေပျက်စီးတာစိုက်ပြီးသားလယ်တွေမှာဆိုရင်လည်းပြိုးပင်မရှိတော့တာကြောင့်ပြန်လည်စိုက်ပျိုးနေရတယ်လို့လယ်သမားတွေကပြောပါတယ်။ပြိုးပင်ကလေးကခရူတွေကိုက်နေတာကြောင့်မဆိုင်နိုင်သေးဘူးလို့ကညော်ရွာသားဦးစံကျော်ကပြောပါတယ်။မျိုးဖောင်ဖို့အချိန်လည်းမရှိတော့ဘူး။မျိုးကတောင်းကထောင်ပြီးမျိုးကတောင်းကထောင်ပြီးတော့မျိုးတွေမှလက်ကျန်နည်းနည်းပဲရှိတော့ဟိုမှာဘလို့ဖြစ်သွားလဲပါကြီး။ခရူစားလို့ပေါ့။အော်နုနုကလေးနဲ့ရေမြောက်လာရေမြောက်ရတဲ့ရေမြောက်ရင်ခရူတက်လာပြီအလုံးသူတို့ကိုက်စားလာလို့ဒီဘက်ချောင်းနဲ့နီးတဲ့ဆိုရင်အကောင်လုံးထိတ်တယ်။ဟိုကုန်းနှန်းကြတဲ့အလေရေလေရတော့မထိတ်ဘူး။ကျွန်တော်ကမြစ်ချောင်းနဲ့နီးတာလားသူတို့မြစ်ချောင်းကတက်လာတော့တခါမဆိုင်သေးဘူးလားဟိုမှာမျိုးထောင်တာပြက်တယ်ဒါမဆိုင်သေးဘူးလားဒါမျိုးပုံကွက်တယ်ပဲလားခရူတွေကြိုက်တာကြောင့်ဆေးဖြန့်ရပြီးခရူကြိုက်တဲ့လယ်တွေဟာအထွတ်နှုံယော့တယ်လို့ကညော်ရွာသားဦးထွန်းကျိုင်းကပြောပါတယ်ကျွန်တော်တို့ဒီရေတွေများတဲ့ကြောင့်တော့ကျွန်တော်တို့ဒီခရူတွက်ကြောင့်တော့ဒုက္ခဖြစ်တာပေါ့မျိုးပုံကကြခရူဖြတ်တယ်ရေတက်တော့ခရူဖြတ်တာခရူလေးဖြတ်တယ်နောက်ခုကျွန်တော်တို့စိုက်ပြီးလေးခရုတွေဝင်နေအဲ့ဒါကျွန်တော်တို့သွားကဘာခက်ခဲလဲဆိုဒီခရုကိုနိုင်မှကျွန်တော်တို့စပါးစားအချို့ကလက်လေးကမှစပါးဘယ်လောက်ရမလဲဆို40အောက်ပုံစီလောက်ပဲရခရုက90လောက်ပဲရပြောင်းသစားလိုက်ပုံချလိုက်ပြောင်းရောပဲဒေသခံကောက်ဆိုင်တဲ့အလုသမားတွေမရှိတော့တာကြောင့်အလုသမားခေါ်ယူရတာအခက်ခဲရှိသလိုတစ်နှစ်ထက်တစ်နှစ်လုံအားကဈေးတွေလည်းတက်လာတယ်လို့ကညော်ရွာသားဦးမျိုးဝင်းကပြောပါတယ်အလုသမားရှိတော့ရှားသွားတာတအားကြီးမလောက်ကြဘူးလေပထမနှစ်ကဆိုရင်29 28 30 3000အဲ့လိုမျိုးပေါ့3000အခု3000ခွဲ4000အဲ့လိုမျိုးဈေးကတစ်နှစ်တစ်နှစ်တော့မတူဘူးပေါ့ပြင်းပြတယ်ပဲကိုးတိုင်းထန်းတပင်မျိုးနဲ့ငစီလောင်ရွာသူမလှထေကသူတို့စီမှာလှုပ်ရှားရတာအဆင်မပြေတာကြောင့်လုံအားကဈေးကောင်းတဲ့အတွက်လာရောက်လုတ်ကင်တာလို့ပြောပါတယ်ကျွန်တော်တို့ဘက်မှာအလုတ်ကင်ဆင်ပြေတော့ဒီဘက်ထက်တက်လောက်တာပေါ့အမှ3000လောက်ပဲရတယ်ချောင်းဆောင်မျိုးနဲ့ကညော်ရွာမှာလွန်ခဲ့တဲ့နှစ်နှစ်ကခရူတွေကိုက်ဖြတ်လို့ပျက်စီးမှုများခဲ့ပြီးဒီနှစ်မှာတော့နည်းလာတယ်လို့ချောင်းဆောင်မျိုးနဲ့စိုက်ပျိုးရေးဌာနလက်ထောက်ဦးစီးမှုဒေါ်ချောစုလိုင်းကပြောပါတယ်ဒီကညော်ကျေးရွာပေါ့နော်ဒီမှာကျတော့သူတို့ခရူကိုက်တဲ့ပြဿနာရှိတယ်ပြီးရတဲ့နှစ်နှစ်တုန်းကဆိုပိုဆိုးတယ်ပေါ့နော်အခုဒီနောက်ပိုင်းခါကျတော့လူတွေကလည်းကောက်ပြီးတော့စားတဲ့လူလည်းစားကြတယ်နောက်ဟိုငှက်ကြီးကြီးတစ်မျိုးလာကြတယ်အဲ့ငှက်တွေကစားတယ်ပေါ့နော်စားတဲ့ခါကျတော့ဒီနှစ်ကျော်တော့ပါသွားပြီပေါ့ချောင်းဆောင်မျိုးနယ်ကကြေးရွာတော်တော်များများမှာလုတ်သားရှာပါတာလောက်ခဈေးကြီးတာကြောင့်ထက်ဝက်နီးပါးခန့်ဟာကောက်မဆိုင်တော့ပဲပြိုးကျဲဆိုင်ပြိုးတာပဲလုတ်တော့တယ်လို့လည်းပြောကြပါတယ်ချောင်းဆောင်မျိုးနယ်မှာစပားဆိုင်ပြိုးအေးက4,600ကျော်ရှိပြီးပေါ်ဆန်းဇီယာစာရာတွေကိုအဓိကဆိုင်ပြိုးတယ်လို့သိရပါတယ်ရှငRFA ဘက်စင်တရင်မဂဇင်းအစီအစဉ်ကိုကြည့်ရှုနေရတာပါပရိသတ်များခင်ဗျာမြန်မာစံတော်ချိန်ည7နာရီခွဲကနေ9နာရီအထိ RFA ကနေ့စဉ်ထုတ်လွှင့်တဲ့ရုပ်မြင်သံကြားအစီအစဉ်ကိုကွန်ပျူတာအင်တာနက်ကသစင်တိုင်းတိုက်ကြည့်ရှုနားဆင်နိုင်ပါတယ် RFA မြန်မာပိုင်းအစီအစဉ်အင်တာနက်ဝက်ဘ်ဆိုက်လိပ်စာကတော့ www.rfa.org/burmese ပဲဖြစ်ပါတယ်2019ခုနှစ်ဇွန်လသတုတ္တပတ်အတွက်လွတ်လပ်တဲ့အာရှအသံ RFA ရဲ့အပတ်စဉ်သတင်းမဂ္ဂဇင်းအစီအစဉ်တွေနဲ့ဒီမှာရင်ပြီးဆုံးပါပြီ။ကြည့်ကြကြပြည့်တဲ့အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်။မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေ။